မိတ်ဆွေများအားလုံးပဲမင်္ဂလာပါ AI learning မြန်မာနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တော့ Mid-Journey လိုပဲရုပ်ထွက်အရန်ကောင်းပြီးတော့ကိုတယောက်တည်းသီးသန့်ပုံတွေထုတ်နိုင်မဲ့ free လက်ရတဲ့ NOWAI ကိုမိတ်ဆက်ပေးကြပါတယ်ထုံးစံတိုင်းပုံထုတ်ဖို့အတွက်သုံးရမယ့် link အနေနဲ့ prompt တွေကိုကျွန်တော် notepad နဲ့ချရေးထားတာရှိပါတယ်အဲ့ဒီ notepad ထဲမှာပါတဲ့အကြောင်းအရာတွေကိုလည်း video ရဲ့ description မှာထည့်ပေးသွားပါမယ်အရင်တော့ကတော့ဒီ NOWAI ကိုသုံးကျင်တယ်ဆိုရင်ညာဘက်အပေါ်တောင်းမှာရှိတဲ့ Open App ဆိုတာလေးကိုနှိပ်ပြီးတော့တခြားပုံထုတ်တဲ့ AI website တွေလိုပဲတန်းပြီးတော့သုံးနိုင်ပါတယ်အခုတော့သူ့ရဲ့ website ကို maintain လုပ်နေတာကြောင့်မလို့ဒီ Open App ဆိုတာကိုနှိပ်ပြီးတော့သွားသုံးလို့မရသေးပါဘူးဒါကြောင့်မလို့သူ့ရဲ့ Discord server ကို join ပြီးတော့ပုံထုတ်တဲ့နည်းကိုပဲအရင်ဆုံးပြောပြပေးသွားပါမယ်ပထမဆုံးအဆင့်အနေနဲ့ကျွန်တော်အောက်ဆုံးမှာရှိတဲ့ join now ဆိုတာလေးကိုနှိပ်လိုက်ပါမယ်ဒီလိုပေါ်လာပြီဆိုရင်တော့ accept invite ကိုထပ်နှိပ်လိုက်ပါမယ်ကွန်ပျူတာမှာ Discord software ကို install လုပ်ထားတဲ့လူတွေကတော့ဒီ Open Discord ဆိုတာလေးကိုနှိပ်ပြီးတော့ Discord software ကိုသွားသုံးနိုင်ပါတယ်တကယ်လို့ install မလုပ်ရသေးဘူးဆိုရင်တော့ cancel ကိုနှိပ်ပြီးတော့အောက်ဘက်မှာရှိတဲ့ continue to Discord ဆိုတာလေးကိုဆက်နှိပ်ပေးလိုက်ပါဒါဆိုရင် browser ထဲမှာပဲကျွန်တော်တို့ရဲ့ Discord ကပွင့်လာမှာဖြစ်ပါတယ်ပြီးရင်ဘယ်ဘက်ချမ်းမှာ NOWAI ရဲ့ logo လေးရှိပါတယ်အဲ့ဒီပုံမှာ click ချက်နှိပ်ပေးလိုက်ပါဒီမှာတော့ကျွန်တော်တို့ဘာတွေကိုစိတ်ဝင်စားလဲဆိုတာရွေးပေးရမှာဖြစ်ပါတယ် Art and AI ရဲ့ NSFW ဆိုတာကတော့ not safe for work ပါသူကတော့ session နှစ်ကျော်မှသုံးတဲ့ function တစ်ခုဖြစ်ပါတယ်မိတ်ဆွေတို့စိတ်ဝင်စားရဲဆိုရင်တော့အမှန်ကျလေးပေးပြီးတော့အောက်က next ကိုထပ်နှိပ်ပေးလိုက်ပါပြီးရင်တော့အောက်ဆုံးက finish ဆိုတာလေးကိုနှိပ်လိုက်ပါဒါဆိုရင်တော့ကျွန်တော်တို့ NOWAI server ကို join ပြီးသွားပါပြီဒီမှာသူကကျွန်တော်တို့စ join ပြီးလို့10မိနစ်နေမှာစပြီးတော့ message တွေရိုက်လို့ရမှာဖြစ်ပါတယ်ပုံတွေထုတ်လို့ရမှာဖြစ်ပါတယ်တကယ်လို့မိတ်ဆွေတို့က server ထောင်ပြီးတော့ AI နဲ့တီးတန့်ပုံတွေထုတ်ချင်တယ်ဆိုရင်တော့ညာဘက်ချမ်းအပေါ်မှာရှိတဲ့လူပုံလေးကိုတစ်ချက်နှိပ်လိုက်ပါအဲ့ဒါဆိုရင် NOWAI bot ဆိုတာလေးပေါ်လာပါလိမ့်မယ်ကျွန်တော်တို့ကအဲ့ဒီ NOWAI bot ကိုကိုယ်ပိုင် server တစ်ခုမှာတွားပြီးတော့ join ပေးရမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ server အသစ်ထောင်ဖို့အတွက်ဘယ်ဘက်ချမ်းမှာရှိတဲ့အပေါင်းလက္ခဏာလေးကိုတစ်ချက်နှိပ်လိုက်ပါပြီးရင်တော့ create my own ကိုရွေးပေးလိုက်ပါနောက် for me and my friend ကိုတစ်ချက်ထပ်နှိပ်ပေးလိုက်ပါပြီးရင်တော့ကျွန်တော်တို့ပေးခြင်းတဲ့ server name ကိုပေးလို့ရပါတယ်ကျွန်တော်ဒီမှာ NOWAI ဆိုပေးပြီးတော့ create ကိုနှိပ်လိုက်ပါမယ်ဒါဆိုရင်တော့ဒီမှာ NOWAI server ဆိုပြီးတော့ဘယ်ဘက်ချမ်းမှာပေါ်လာပါပြီနောက်ကျွန်တော်တို့က NOWAI logo လေးပေါ်မှာနှိပ်ပြီးတော့ညာဘက်ချမ်းမှာရှိတဲ့ NOWAI bot ကိုကျွန်တော်တို့ server အသစ်ကိုသွား join ပေးရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီ bot ပေါ်မှာ right click နှိပ်ပြီးတော့ profile ကိုရွေးပေးလိုက်ပါမယ်ပြီးရင်တော့ဒီ add to server ဆိုတဲ့နေရာကိုနှိပ်လိုက်ပါမယ်ဒီအောက်မှာ /server ဆိုတဲ့နေရာမှာတွားပြီးတော့ကျွန်တော်တို့စောစောကအသစ်ဖွင့်ခဲ့တဲ့ server ကိုရွေးပေးရမှာဖြစ်ပါတယ်ပြီးရင်တော့အောက်ဆုံးမှာရှိတဲ့ authorize ကိုတစ်ချက်နှိပ်ပေးလိုက်ပါပြီးရင်တော့ဒီ chatbot လေးကိုတစ်ချက်နှိပ်ပေးလိုက်ပါဒါဆိုရင်တော့ကျွန်တော်တို့ go to NOWAI ဆိုတာလေးကိုနှိပ်ပြီးတော့ပုံတွေစထုတ်လို့ရပါပြီဒီ NOWAI မှာပုံထုတ်ဖို့အတွက်ဆိုရင်တော့ Mid-Journey တုန်းကလိုမျိုး /imaging ကိုမသုံးဘဲနဲ့ /create ဆိုတာလေးကိုသုံးပေးရမှာဖြစ်ပါတယ်ကျွန်တော် message box မှာ Slack ကိုရိုက်လိုက်တာနဲ့သူသုံးလို့ရတဲ့ command တွေကြာလာတာဖြစ်ပါတယ်ဒီထဲမှာကျွန်တော် /create နဲ့ /view အကြောင်းကိုပြောပြပေးသွားပါမယ်အရင်ဆုံးကျွန်တော် /create ကိုနှိပ်လိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့ create လုပ်ချင်တဲ့ prompt ကိုရိုက်ထည့်ပေးရမှာဖြစ်ပါတယ်ကျွန်တော်ဒီမှာ ChatGPT ရဲ့အကူအညီကိုယူပြီးတော့ prompt တွေကိုဘယ်လိုရေးရမလဲဆိုတာကိုပြောပြပေးသွားပါမယ်ကျွန်တော်ဒီ notepad ထဲမှာကျွန်တော်လိုချင်တဲ့ပုံလေးတွေကို ChatGPT ကိုပြောပြဖို့အတွက်ရိုးရိုးရှင်းရှင်းစာလေးချရေးထားတာရှိပါတယ်အဲ့ဒါလေးကိုကျွန်တော် copy ကူးခဲ့လိုက်ပါမယ်ဒီစာသားလေးတွေကိုနမူနာယူပြီးတော့လည်းမိတ်ဆွေတို့စိတ်ကြိုက်ပြောင်းရေးနိုင်ပါတယ်ပြီးရင်တော့ ChatGPT မှာ paste ချလိုက်ပါမယ်ဒါဆိုရင်တော့ ChatGPT ကကျွန်တော်တို့အတွက် prompt တွေကိုရေးပေးနေပါပြီဒီထဲမှာ prompt လေးတစ်ခုကိုကျွန်တော် copy ကူးခဲ့လိုက်ပါမယ်ပြီးရင်တော့ NOWAI Discord ကိုပြန်သွားပြီးတော့ prompt နေရာမှာ paste ချလိုက်ပါမယ်နောက်ကျွန်တော်တို့ကအောက်ဘက်မှာရှိတဲ့ one more ဆိုတဲ့နေရာလေးကိုနှိပ်ပြီးတော့ model ကိုသွားပြီးတော့ရွေးနိုင်ပါတယ်ဒီထဲမှာတော့သူရွေးချယ်စရာ model 9မျိုးကိုပေးထားပါတယ်မိတ်ဆွေတို့ရွေးချယ်လိုက်တဲ့ model အပေါ်မှာမူတည်ပြီးတော့ထွက်လာမဲ့ပုံတွေကလည်းကွဲပြားနေမှာဖြစ်ပါတယ်ကျွန်တော်ဒီမှာအစမ်းအနေနဲ့ NOWAI model ကိုပဲရွေးလိုက်ပါမယ်ပြီးရင်တော့လွတ်တဲ့နေရာမှာ click ချက်နှိပ်ပြီးတော့ keyboard က enter ကိုနှိပ်လိုက်မယ်ဆိုရင်သူကကျွန်တော်တို့အတွက်ပုံလေးတွေထုတ်ပေးလာမှာဖြစ်ပါတယ်ဒီမှာသူပုံ၄ပုံထုတ်ပေးလာပါပြီကျွန်တော်တို့ကဒီပုံတွေရဲ့ number တွေကိုတော့အောက်မှာသူရေးပြထားတဲ့အတိုင်းအစင်လိုက်တိုင်းယူရမှာဖြစ်ပါတယ်ကျွန်တော်တို့ကဒီ refresh ပုံလေးနဲ့1ကိုနှိပ်လိုက်မယ်ဆိုရင်တော့နံပါတ်1ပုံမှာရှိတဲ့ပုံမျိုးနောက်ထပ်4ပုံထပ်ထုတ်ပေးမှာဖြစ်ပါတယ်နောက်ဒီအပေါ်မြားလေးနဲ့1ကိုနှိပ်လိုက်မယ်ဆိုရင်တော့နံပါတ်1ပုံလေးကိုသူက upscale လုပ်ပြီးတော့ပိုကောင်းလာအောင်ပြုပြင်ပေးမှာဖြစ်ပါတယ်အောက်ဆုံးကအန်စာတုံးပုံလေးကိုနှိပ်လိုက်မယ်ဆိုရင်တော့နောက်ထပ်ဒီလိုမျိုးပုံ4ပုံထပ်ပြီးတော့ထုတ်ပေးလာမှာဖြစ်ပါတယ်
ကျွန်တော်ဒီ number 4 ပုံလေးကိုသဘောကျတဲ့အတွက် upscale လုပ်ကြည့်လိုက်ပါမယ်ဒါဆိုရင်တော့သူက number 4 ပုံလေးကိုပိုကောင်းအောင်ပြုပြင်ပြီးတော့ထုတ်ပေးလိုက်ပါပြီကျွန်တော်တို့ကအောက်ဘက်မှာရှိတဲ့ upscale နဲ့ upscale face pic ကိုနှိပ်ပြီးတော့လည်းပုံကိုထပ်ပြီးတော့ပိုကောင်းအောင်ပြုပြင်နိုင်ပါတယ်ဒီပုံကို download ဆွဲခြင်းနဲ့ဆိုရင်တော့အောက်ဘက်မှာရှိတဲ့ download high resolution ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါပြီးရင် visit site ကိုတစ်ချက်ထပ်နှိပ်ပေးလိုက်ပါဒါဆိုရင်တော့ကျွန်တော်တို့ပုံလေး new tab မှာပွင့်လာမှာဖြစ်ပါတယ်အဲ့ဒီပုံမှာ right click နှိပ်ပြီးတော့ save image as ကိုနှိပ်ပြီးတော့ပုံကို save နိုင်ပါတယ်ဒါပေမဲ့သူကပုံ save တဲ့အခါမှာ WEPP version နဲ့ပဲ save ပေးမှာဖြစ်ပါတယ်တကယ်လို့ကျွန်တော်တို့က JPEG file နဲ့လိုချင်တယ်ဆိုရင်တော့နောက် website တစ်ခုကိုထပ်သွားရမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ဒီပုံလေးရဲ့ URL ကိုတစ်ခါတည်း copy ကူးခဲ့လိုက်ပါမယ်ပြီးရင်တော့ကျွန်တော် notepad ထဲက link 3မှာရှိတဲ့ website ကိုထပ်ပြီးတော့သွားလိုက်ပါမယ်သွားပြီးတော့ဒီအောက်ကpaste image URL ဆိုတဲ့နေရာမှာစောစောက copy ကူးခဲ့တဲ့ URL ကို paste ချလိုက်ပါမယ်ပြီးရင်တော့အောက်ဆုံးက upload ကိုတစ်ချက်နှိပ်ပေးလိုက်ပါမယ်နောက်အလယ်မှာရှိတဲ့ convert to JPEG ဆိုတာလေးကိုနှိပ်လိုက်ပါမယ်ဒါဆိုရင်တော့သူကကျွန်တော်တို့ရဲ့ပုံကို JPEG file နဲ့ပြောင်းပေးလိုက်ပါပြီဒီအောက်မှာရှိတဲ့ save ကိုနှိပ်ပြီးတော့ဒီပုံလေးကို download ဆွဲနိုင်ပါတယ်ကျွန်တော်ဆက်ပြီးတော့နောက်ထပ် command တစ်ခုဖြစ်တဲ့ /view ဆိုတဲ့ command လေးကိုထပ်ပြီးတော့သုံးပြပါမယ်သူကတော့ဓာတ်ပုံထဲမှာပါတဲ့အစိပ်ပိုင်းလေးတွေကိုပဲကွက်ပြီးတော့ပြောင်းပေးတာဖြစ်ပါတယ်ကျွန်တော်ဒီပုံလေးကို Angelina Jolie ရဲ့မျက်နှာပြောင်းကြည့်ပါမယ်ဒါကြောင့်မလို့ကျွန်တော် /views ကိုရွေးလိုက်ပါမယ်ပြီးရင်တော့ prompt နေရာမှာ change face with Angelina Jolie ဆိုပြီးတော့ရိုက်ထားတာရှိပါတယ်အဲ့ဒါလေးကို copy paste ချလိုက်ပါမယ်diffusion power ဆိုတဲ့နေရာမှာတော့1 to 10ရွေးချယ်စရာရှိပါတယ်1ကနေ5ထိကတော့ကျွန်တော်တို့ပုံကိုတိတ်ပြီးတော့မပြောင်းလဲပဲနဲ့ပြန်ထုတ်ပေးမှာဖြစ်ပါတယ်5ရဲ့နောက်ပိုင်းကတော့ AI ကကျွန်တော်တို့ပုံနဲ့မတူညီတဲ့ပုံတွေကိုပြောင်းပေးမှာဖြစ်ပါတယ်နောက်ကျွန်တော်တို့ပုံထည့်ဖို့အတွက် image attachment ကိုရွေးလိုက်ပါမယ်ပြီးရင်တော့အဲ့ upload file ဆိုတာလေးကိုနှိပ်ပြီးတော့ကျွန်တော်တို့ပြောင်းချင်တဲ့ပုံလေးကိုရွေးပေးလိုက်ပါမယ်ကျွန်တော် model ကိုတော့ဘာမှမထည့်ပဲနဲ့ generate လုပ်ကြည့်လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ပုံလေးကိုသူက Angelina Jolie ရဲ့မျက်နှာကိုပြောင်းပေးလိုက်ပါပြီဒီလောက်ဆိုရင်တော့မိတ်ဆွေတို့ NOWAI ကိုကောင်းကောင်းသုံးသပ်သွားပြီလို့ယူဆပါတယ်အဆုံးထိကြည့်ရှုပေးခဲ့တဲ့အတွက်မိတ်ဆွေများအားလုံးကိုကျေးဇူးတင်ပါတယ်ဒီဗီဒီယိုကမိတ်ဆွေတို့အတွက်အကျိုးရှိမယ်ဆိုရင် like လေးပေးထားပေးခဲ့ပါကျွန်တော်နောက်ထပ်ဒီလိုမျိုးအကျိုးရှိစေမယ့်ဗီဒီယိုလေးတွေဆက်ပြီးတော့တင်ပေးသွားပါမယ်နောက်ဗီဒီယိုမှာပြန်တွေ့ကြမယ်